မင်္ဂလာပါဒုဒီချစ်မိတ်ဆွေများအားလုံးပဲကျွန်တော်တို့ပေါ့နော်22ရက်5လ2023နေ့ပြီးတော့ကျွန်တော်တို့တပတ်အတွင်းပေါ့နော်တပတ်အတွင်းသတိထားရမယ်ပြီးခဲ့တဲ့ရောဂါထွက်စဉ်ကလေးတိုက်ပြီးတော့ပေါ့နော်တပတ်အတွင်းသတိထားရမယ်26ရက်5လ2023အထိပေါ့နော်တပတ်တာအထူးသတိထားရမယ်မွေကနန်းဖော်ပူလာလေးတွေပေါ့ဗျာပတိအတိုင်းတွေပတိပေါ့နော်အဲ့တော့မဲဆီတို့အနေနဲ့ဒီအလုတ်တန်းကစားပြီးတော့မွေးပြီးတော့ပတိတုံးကိုကစားတာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီဖော်မူလာလေးနဲ့တိုက်ဆိုင်တဲ့ဟာကိုရွေးချယ်ပြီးကစားတာကမဲဆီတို့တဲ့ပေါ့နော်ပောက်ွက်ပိုးရပြီးတော့အဆင်ပြေလိမ့်မယ်လို့ပို့ပြီးတော့ထင်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ခုလာမယ့်တစ်ပတ်အတွက်တတိထားရမယ့်ဖော်မူလာလေးတွေကဘာကြီးလဲဆိုရင်ကျွန်တော်တို့၈နှစ်ထွက်ချင်းကြောင်းပြီးရင်ကိုပေါ့နော်ကိုထွက်ချင်းကြောင်းပေါ့နော်ကိုအပူထွက်ချင်းကြောင်းပြီးလို့ရှိရင်ကျွန်တော်တို့ချစ်ကိုနဲ့ပေါ့နော်6နောက်ပိုင်းထွက်ခဲ့ခြင်းကြောင့်ကျွန်တော်တို့ခုလာမယ့်တစ်ပတ်အတွက်သတိထားရမယ့်မွေးဖော်မူလာလေးတွေပေါ့ဗျာအဲ့တော့ကျွန်တော်တို့ဘာလဲဆိုရင်ဒီနံပါတ်1ကကျတော့8နှစ်ပေါ့နော်ဒီ8နှစ်အာထွက်ပြီးခင်ကျွန်တော်တို့ရဲ့ဘာလဲဆိုရင်အထူးမွေးပတ်တီးရဘာလဲဆိုတော့ကျွန်တော်တို့6နဲ့8နဲ့ဆိုတဲ့ပတ်တီးလေးရှိထားပါတယ်ခင်ဗျာအဲ့တော့ကျွန်တော်ဒီဥစ္စာဒီဖော်မူလာလေးဖြစ်တဲ့အတွက်ကြောင့်မို့လို့ကစားခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ပတ်တီးကစားခြင်းနဲ့မရှိသေးကတော့6 8ဆိုတာလေးရှိမှာပေါ့နော်6ပတ်တီး8ပတ်တီးပြီးလို့ရှိရင်ကျွန်တော်တို့ကိုအပူပေါ့နော်ပြီးခဲ့တဲ့တစ်ပတ်ကကျွန်တော်တို့ကိုအပူထွက်ခဲ့တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ခုတစ်ပတ်မှာအခွေအနေနဲ့မွေးရမယ့်အစိုက်ဒီကျွန်တော်တို့ဖော်မူလာဒီကျွန်တော်3-1-3ဆိုတဲ့အပူပါဖော်မူလာလေးရှိထားတယ်အဲ့တော့ကျွန်တော်ဒီဖော်မူလာလေးကနေပါကျွန်တော်တို့ပေါ့နော်အထွတ်အများဆုံးကဏ္ဍကဘာကြီးလဲဆိုရင်ကျွန်တော်တို့2-3ညတယ်ပြီးလို့ရှိရင်1-3ညပေါ့လေဒီ3ခွက်ကတော့ပို့ပြီးအထွတ်များတဲ့ခဏလေးတွေဖြစ်တဲ့အကြောင်းမို့လို့ကျွန်တော်တို့ပေါ့နော်ဒီအခွေလေးကိုချက်နေတဲ့လို့ကစားမယ်ဆိုရင်တော့ကုကလာချက်တာလေးကိုပို့တင်ပြီးတော့ကစားလို့ရပါတယ်ခင်ဗျာအဲ့တော့ကျွန်တော်နောက်တစ်ခုကကြတော့ကျွန်တော်တို့ပေါ့နော်ဘယ်အပူထွက်တယ်ဘာလဲဆိုရင်အထူးမွေးရမယ့်အခွေကတော့3-4ခုအခွေပေါ့နော်ဒါကတော့ကျွန်တော်တို့ဘယ်အပူထွက်တယ်ပေါ့နော်ဒီအခွေကတော့နောက်ကြအောင်လဲဆွဲတာပဲရှိမယ်တောက်လျှောက်ပေါ့နော်ထွက်ပြီးနေတဲ့အခွေလေးဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီအခွေတွေကနေမှကျွန်တော်တို့အထွတ်များဆုံးခဏကတော့3-9ဖြစ်ပါတယ်အဲ့တော့ကျွန်တော်ကစားဖြစ်တဲ့ဆိုရင်တော့ဒီဥစ္စာလေးကိုတင်းထိုးပါဗျာအဲ့တော့ကျွန်တော်နောက်ထပ်ကျွန်တော်ဘာလဲဆိုရင်19ပေါ့နော်19ထွက်ခဲ့ခြင်းကြောင့်ကျွန်တော်တို့ရဲ့ဘာလဲဆိုရင်ပတိယဟူးမကျော်ပတိဆိုရင်တော့ကျွန်တော်4ပတိဆိုတာလေးရှိထားပါတယ်ဒါဒီကျွန်တော်တို့19ထွက်ခြင်းကြောင့်ပေါ့နော်ဖော်မူလာရရရှိထားတယ်ဗုဒ္ဓဟူးမကျော်4ပတိလေးဖြစ်ပါတယ်ပြီးလို့ရှင်ကျွန်တော်အရင်တစ်ဘက်ကပါ6နောက်ပိတ်ဆိုတော့ကျွန်တော်တို့အရင်တစ်ဘက်က26တို့86တို့ပေါ့နော်အဲ့လိုစင်ပေးခဲ့တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့6နောက်ပိတ်ထွက်ပြီးတိုင်းမှာကျွန်တော်တို့သူ့ရဲ့နောက်တစ်ဘက်ပဲမှာပေါ့နော်4ပတိ9ပတိကိုတော့အထူးပေါ့နော်နောက်မျိုးတစ်လုံးကတော့ live ထွက်တယ်ဆိုတော့လည်းနောက်ကြတာပဲကြွားနိုင်မယ်ပေါ့နော်အဲဒါလေးကလည်းတောက်လျှောက်ထွက်နေတဲ့ပတ်တိလေးပါပြီးလို့ရှိရင်ကျွန်တော်တို့ဗားလဲဆိုတော့ကျွန်တော်နံပါတ်6ပေါ့နော် comb break 68ထွက်ပြီးတိုင်းမှာကျွန်တော်တို့ဗားလဲဆိုရင်4 break ပေါ့နော် 4 break အထူးမွေးကစားပါဆိုတဲ့ formula လေးကလည်းရှိထားပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့4 break ကဘယ်နှစ်ကွက်ပဲရှိရဲဆိုလို့ရှိရင်ကျွန်တော်တို့4 break က6ကွက်ပဲရှိရပါနော်အဲ့တော့ကျွန်တော်ဒီထက်အနေမှာအထွတ်များဆုံးကဏ္ဍလေးတွေကတော့ကျွန်တော်တို့59နဲ့68ဆိုတဲ့ကဏ္ဍလေးအထွတ်များပါတယ်ခင်ဗျာအဲ့တော့ကျွန်တော်တို့ကစားမယ်ဆိုရင်တော့ဒီနှစ်ကွက်ကလေးကိုတော့ပို့တင်ပြီးတော့ကစားပြီးတော့မွေးကစားပါဗျာအဲ့တော့ကျွန်တော်နောက်ထပ်ကျွန်တော်တို့ပြီးခဲ့တဲ့တစ်ပတ်မှာပေါ့နော်ကဏ္ဍအဆောင်ဆိုတော့ကျွန်တော်ပြီးခဲ့တဲ့တစ်ပတ်မှာ3-3-3-5-6-9ပေါ့နော်အကုန်လုံးကဏ္ဍအဆောင်ဆင်းခဲ့တဲ့အတွက်ကြောင့်မို့လို့အခုလာမယ့်တစ်ပတ်မှာဆိုရင်ကျွန်တော်တို့ဘာကိုမွေးကဏ္ဍနေနဲ့ဘာကိုမွေးရမလဲဆိုရင်တော့မြန်မာပါဝါပါဗျာမြန်မာပါဝါအထူးမွေးပါဆိုတဲ့ site ကလေးရှိထားပါတယ်ခင်ဗျာဒါကတော့ formula လေးပါနော်ပြီးရင်ကျွန်တော်နောက်ထပ်ကိုတစ်ခုကဘာလဲဆိုရင်ကျွန်တော်ညအကိုထွက်ပြီးတိုင်းမှာ9ရက်အတွင်းပေါ့နော်9ရက်အတွင်းပါဝါနက်ခလိုက်ထွက်တဲ့ဆိုတော့ဖော်မူလာလေးရှိထားတယ်ပေါ့အဲ့တော့ကျွန်တော်ညကိုဘယ်နေ့မှာထွက်ခဲ့လဲဆိုတော့အင်္ဂါနေ့မှာပေါ့နော်ပြီးခဲ့တဲ့ပတ်အင်္ဂါနေ့မှာ6ခုတောက်ကြနေ့ပေါ့နော်နောက်ဆုံးနေ့မှာ6ဆိုပြီးတော့ညကိုကဏ္ဍလေးတွေထွက်ခဲ့တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့မြန်မာပါဝါရဲ့မြန်မာနက်ခကဲဆိုတဲ့ဒီအခုအားလေးတွေကသူ့အနောက်ပေါ့နော်ဆက်ပြီးတော့ထွက်ပေးထားတဲ့ဖော်မူလာလေးလည်းရှိပါတယ်ခင်ဗျာအဲ့တော့ကျွန်တော်ဒီထက်အနေမှာပေါ့နော်အထူးကစားခြင်းနဲ့ဆိုရင်တော့ကျွန်တော်ဒီထက်အနေမှာပတ်တိအနေနဲ့ပို့ပြီးတော့အကြိုက်နေကျွန်တော်အကြိုက်နေပေါ့နော်ထပ်တူကြရတယ်တခုကပါလဲဆိုရင်ကျွန်တော်ပတ်တိအနေနဲ့ဆိုရင်တော့ကျွန်တော်ဒီပေါ့နော်နံပါတ်4ချက်ပေါ့69ထွက်ပြီးတိုင်းမှာကျွန်တော်ဟိုမကျော်ပတ်တိ4ပေါ့ဘာလို့လဲဆိုတော့ကျွန်တော်6နောက်ပိုက်ထွက်ပြီးတိုင်းမှာလည်းပဲ49ပါတဲ့အတွက်ကြောင့်မို့လို့ကျွန်တော်တော့ဒီ4ပတ်တိ4ကိုပို့ပြီးတော့အားသာမယ်ဗျာပြီးလို့ရှင်ကျွန်တော်မွေးကဏ္ဍပေါ့နော်မွေးကဏ္ဍအနေနဲ့ဆိုရင်တော့ကျွန်တော်တို့ဒီမှာပြီးခဲ့ပဲပေါ့နော်ကဏ္ဍစုံကြခဲ့ပြီးတော့အဲ့လိုမြန်မာပါဝါလေးကစားဖို့အတွက်ကိုတော့ပို့ပြီးတော့အားသာပါရခင်ဗျာအဲ့တော့ကျွန်တော်မြန်မာပါဝါလေးဘာလို့ရွေးရလဲဆိုရင်ကျွန်တော်ဒီမှာလည်းပဲမြန်မာပါဝါပါထားတဲ့အကြောင်းနှစ်ခါပါထားတဲ့အကြောင်းထွက်ဖို့အတွက်အလားလားပို့ပြီးတော့များပါတယ်ဖော်မူလာရပါတော့ပြီးရင်ကျွန်တော်အခွေအနေနဲ့ဆိုရင်တော့ကျွန်တော်တို့ဒီမှာရှိတဲ့နံပါတ်1ပေါ့နော်3-1-3အခွေလေးကိုပို့ပြီးတော့ကြိုက်နေတတ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ဘဲပူထော်တဲ့3-4အခွေရတော့တောက်လျှောက်ပေါ့နော်ပြီးတော့တပတ်အတွင်းရမဟုတ်ဘူးနောက်ကြခြင်းလည်းနောက်ကြတယ်စောခြင်းလည်းစောရပေါ့နော်ဒါမှမဟုတ်တောက်လျှောက်တော့ထွက်ပေးလေးရှိတယ်ပေါ့အဲ့တော့ကျွန်တော်ဒီဥစ္စာကတော့ကျွန်တော်အခုတပတ်အတွင်းမှာပေါ့နော်လာနိုင်တဲ့အခွေလေးပေါ့အဲ့တော့အားလုံးသောမိတ်ဆွေများအားလုံးပဲကျွန်တော်တို့ဒီဖော်မူလာလေးတွေကိုမှီညံ့ကစားခြင်းအပြင်ဒုတိယများရရှိကြပြီးတော့အစီအစဉ်ကြပါစေလို့ဆုတောင်းပေးလိုက်ပါခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe မလုပ်ကြသေးရင် like and subscribe လုပ်ခဲ့ပြီးတော့ဘေးကခေါင်းလုံးပြီးတော့တိတိကျကျလေးအောင်ဘေးကခေါင်းလုံးကိုနှိပ်ခဲ့ပေးပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ